guys အားလုံးပဲမင်္ဂလာပါ novella ပဲဖြစ်ပါရဲ့ဒီနေ့မှာတော့ novella ကပေါ့နော်ဒီထာဝါလေးကိုဆွဲလာလိုက်ချက်ပါခွေးထာဝါလာတော့မသိဘူးပေါ့နော်ထာဝါလေးကိုတော့နောက်ဆုံးမှာချရပြီးတော့မှပဲဖြစ်ပါရဲ့ရှင်ကြီးကတာဝါတက်တက်လေးပဲလာဆော့ပြရပါတော့ဒါက Coblock နဲ့ Headless ပေါ့နော်အဲ့ဒါတော့မသိကွယ် novella ပေါ့နော်ဒီ video ထဲမှာအမားပါသွားတယ်ခွင့်လို့ပါရှင်ပေါ့နော် novella တို့ဘာလို့ဗီဒီယိုမတင်ပေးတာလဲဆိုမပေးပေးတာလဲဆိုတော့မအားလို့မတင်တာရဖြစ်ပါရှင်အားကြောင့်မလို့ဘာနော်အားလို့ဗီဒီယိုလေးလည်းမများတာပေါ့နော်တင်တာမသိရပဲဖြစ်ပါရှင်အဗတာပြောင်းသွားရပါဘာလို့လဲဆိုတော့အကောင့်ကပြတ်သွားလို့ပဲဖြစ်ပါတယ်ဒီမှာ novella ပေါ့နော် NOVELA novella ပြီးတော့ dash လေးနဲ့8ပေါ့နော်သူများကိုဟိုဟာဖြစ်ချင်တာသူဟာလေ troll ချင်တာသူကလည်းအပြုတ်ကြသွားတယ်ဗီယိုလေးရှိသွားတယ် sorry ပါခုံကြည့်မယ်မရဘူးဒီနေရာတည့်ရဟိုဟာပေါ့နော်အဲ့လိုလေးသွားရဆိုမ ice cream cupcake ဟာ cupcake ice cream နဲ့ cupcake အဲ့ပြုတ်ကြပြီsorry ပါ okay ဒီတော့မယ်ပြောင်းမြန်ရ novella ဒီလိုဘေးနာ secret တရားပဲခုံတယ်ဒီလိုမခုံရကြတော့မိသွားလားမသိဘူးပေါ့နော်ခုံကြည့်မယ်ခုံကြည့်ပါမယ်ရှင်ဟာပြုတ်ကြပြီခက်လိုက်တာမခုံရကြတော့ဘေးခုံနဲ့ပြန်မယ်ဘေးခုံနဲ့ပြိုင်မယ်ပေါ့နော် okay ဘေးခုံမြင်နေဟာအဗတာတော့ဘေးခုံဖြစ်သွားပါတယ်ဘေးခုံကဲဖြစ်သွားတယ်ဆွမ်းနာကတော့ဘေးခုံပွားကြီးပေါ့နော်အဗတာပြောင်းသွားလာလည်းမလာလို့ချိန်လည်းမချိန်တဲ့တော့မိသွားချိန်နီးလေပေါ့နော်ဟိုပေါ်တော့ရောက်သွားပြီတော့မသိဘဲနဲ့မသိရလူချင်းဖေးကွန်ချင်းပြိုင်နေပါတော့ဆောင်းနေရရင်ရောက်ပါပြီရှင့်ပေါ်ပြန်တက်ပါမယ်မ cupcake စားကြရည်cupcake ပါနော်ထားကြတယ်ဆောင်းနာဒီညပြုတ်ကြထားတော့ဖြည်းဖြည်းချင်းစီတောက်ပါမယ်အတန်လေးကိုတော့ဒီခက်ပြီးကြည့်ပြီးသားထောက်ပေးကြပါနော်ဘာလို့လဲဆိုတော့အတန်နဲ့တူသွားတယ်ထင်လို့အတန်ချက်ပေးကြပါရှင်အတန်ချက်ပြီးပေးကြပါokay ဒီဘက်ကနေဆိုတွားကြည့်မယ်ပေါ့နော်ဟုတ်လားမသိဟိုဘက်ပဲပြန်သွားမလားမသိဘူးပေါ့နော်မမြင်ရတော့ဒီဘက်တိုးတိုင်းမရပြီဒီထဲရသားမယ်ဘေးခွန်နောက်ဘေးခွန်ရောက်လာပြီဘေးခွန်နောက်ကိုလိုက်ကြည့်မယ်စက်ခွင်းရဲ့သူလောက်လာအောင်မဆုံးချဲလာအောင်ဆုံးထင်တယ်ပါတော့အဲ့လိုချဲရတာသူနောက်လိုက်သွားကြည့်မယ်မြောက်ကောင်းတော့မူရမယ်ထင်တယ်ကြည့်ပြီးကိုတော့ဆော့ပြီးကြည့်ပြီးကောင်းတော့မူတယ်ကြည့်ရတဲ့ viewer ရဘလို့ကောင်းမူရမသိဘူးပါနော်မြောက်ဆွမ်းနာလမ်းမယ်ဆွမ်းနာဟိုအထဲမှာပိတ်မိတဲ့နေရာမှာမြင်ခဲ့ရတယ်ဒီဘက်ကသာကြည့်မယ်ပေါ့နော်ဒီမှာပိတ်နေနော်ညလေကားနေတွေ့ဟုတ်တယ်လေကားဒီနေရာမသိဘူးလေကားဆိုတာအဲ့ဒါလေကားလာလို့ကြည့်လေကားဖြစ်လေကားပဲအဲ့ဒါနောက်ဘေးကုန်းကောင်ပြန်ပဲကြံခဲ့ရုံမသိဘူးနော်ဝေး okay ဒါခွေးလေးပါနော်အယောင်ပြင်းလာပဲတော့မထား lavender ဟာ pink lavender လို့ခေါ်တဲ့နဲ့ပေးရအောင် novella ကြိုက်ဆုံးအယောင်နဲ့ပေးရအောင်ပဲလေပေးရအောင်ကြိုက်တယ်မချယ်ရီနဲ့တူတူပဲပေးရအောင်ကြိုက်ကြတယ်မချယ်ရီပေးရအောင်ကြိုက်တာထင်တယ်ဘေ
ပေးရကြိုက်တာပေါ့နော် novella ပေးရရအော်ဘာလို့အဲ့လိုလေးပေးရအောင်လေးပါဟိုချောတယ်တော့တော်တော်ချောတယ်အော်ပါဒီ sorry ဟိုပန်းရောင်ခင်းရချောရလို့ပြောတော့ဟိုတမျိုးထင်မနေကြပါနဲ့ဒီလိုခွဲခုံလိုက်တော့မယ်ဟာရတွေးရော်ရတွေးရော်မှန်းတည်တမင်ကခုံလိုက်ပါပြီပြီးတော့မယ်ထင်တာပဲဘာလို့ဒီကမမြင်သွားမယ်ကြောက်ကုန်မယ်ထင်ကြောက်အောင်မယ်ထင်တယ်မပြောက်ဘူးကပျောက်တယ်ချင်းညာပါနော်ကဲခုံမင်းလာဗန်ဒါ pink လာဗန်ဒါတင်တဲ့အင်္ဂလိပ်လို့ဆိုပြီးရအောင်ပေါ့နော်မပါသွားရင်လည်းခွင့်လို့ပါဝီးဒါပြီးတော့ရလားမသိအော်ပြီးပြီဒါရပါရုံမသိဝင်ကြည့်အောင်ပါပဲဟောဒီမှာတစိမ့်ရတယ်ဟိုဘာတစိမ့်နိုင်ရတစိမ့်ပြီးနာနေမှာဒါလေးကတော့နောက်ဆုံးအရှိမပြထားရပေါ့နော် MALTSE gain name ပေါ့နော် RIPP1 TOW ရထားပါပဲဖြစ်ပါတယ် Maltese ribbon ထားပါပေါ့နော်ဟာဒီကတော့သူဟိုဖြစ်တဲ့ဟာလေးပဲဖြစ်ပါတယ် Okay အနောက်ကဟာဒီကတော့သူတီထောင်ထားဒီ ribbon Maltese ribbon ထားပါပဲတီထောင်ထားတဲ့ဟိုလားပေါ့နော်ဟိုပဲဖြစ်ပါတယ်ထားပါလေးပဲဖြစ်ပါတယ်ဟဲ့ငါထိုင်လောင်းမယ်ဟာအားလုံးပဲဒီနေ့ဗီဒီယိုလေးရတာပါကြည့်ပေးလို့ကျေးဇူးတင်ပါအားလုံးချစ်ပါဘိုင်ဘိုင်ပါ